ကဲဒါကတော့မင်းလေးနဲ့ကတော့ဝါနာပါတယ်ဒါပေမဲ့ငယ်တော့ကကြာအမေကဟိုတိတ်ပြီးတော့kitchen ဝင်တဲ့ခါကျရင်အရက်မမှီပါမမှီနဲ့ပေါ့နော်ဟိုပြုတ်ကြဒီပြုတ်ကြပြီးရင်အပူတွေလောင်ဟိုဟာလှီးမိဒီဟာလှီးမိအဲ့လိုလက်တွေပါရှမှာဆိုလို့ဆိုပြီးတော့ပေးမဝင်ဘူးပေးမဝင်ပေမဲ့နန်းဆို10နှစ်ကျော်လောက်ခရေကအဲ့ဒီဟိုဟင်းချက်တာကိုရမ်းဝါသနာပါတယ်အိမ်မှုကိစ္စရရမ်းဝါသနာပါတယ်ဒါပေမဲ့ဟင်းချက်တာဝါသနာအပါဆုံးအဲ့တော့အိမ်မှာအဲ့လိုအမေမရှိတဲ့အချိန်ဆိုမိဖို့ကြောင့်ခိုးခိုးဝင်နေပြီးရင်သူချက်လို့ရှိရင်လိုက်ကြည့်ရရမ်းဝါသနာပါလို့ဒါဒီအနေထားလောက်ဆိုရင်ရပြီပေါ့နော်ကြော်ရင်လှသွားရင်အနေထားဖြစ်သွားပြီအဲ့တော့နှက်ပြီးတော့ခဏထားအောင်မယ်ဒါလည်းသူကြောက်လည်းချက်ဖြစ်တယ်အရင်ကလည်းချက်ပါတယ်ဒါပေမဲ့ဘလော့ကတော့အခုမှရိုက်ဖြစ်တယ်အဲ့လိုမျိုးပဲမီးပူတွေအတင်းပို့တိုက်တယ်ဟင်းတွေအတင်းပို့ချက်တယ်လက်မှာဆိုအမာရွတ်တွေရှိတယ်ဒီနားမှာလက်ဖြတ်မှာအဲ့ဒါဆိုလို့ရှိရင်အမှတ်တရပဲပထမဦးဆုံးမီးပူတိုက်တော့မတိုက်တဲ့နဲ့တိုက်ချလိုက်မခိုင်းမနဲ့လို့တာလက်ကြီးလက်ပေါ်မီးပူကတ်သွားအိမ်မကိစ္စလေးတော့လို့ရှိရင်ဝါသနာရင်းခတ်ပါလားပေါ့ငယ်တွေကပါလို့ဒီပွဲမှာကြတော့နစုကဒါဟောနော်စိန်နန်းတော်နဲ့ Melia Hotel နဲ့ပူးပေါင်းပြီးတော့ကျင်းပရဲဒီ Love Story by Melia Wedding Fair ပေါ့နော်ဒီပွဲလေးအတွက်အကျိုးကြော်ညာရိုက်ကူးလေးပေါ့နော်ဒါဝတ်စုံနှစ်စုံနဲ့လာပြီးရိုက်ကူးပေးတာပါရှင်နှစ်စုံကတော့မြန်မာဝတ်စုံတစ်စုံရယ်ပြီးတော့ဒီ bridal evening dress ပေါ့နော်အဲ့လိုနှစ်စုံရိုက်ကူးရေးပါရှင်ဟုတ်ဒီဇိုင်နာတွေကကြတော့လေအဲ့လိုဟိုဒီဇိုင်နာကိုမျိုးမင်းဆိုလဲကိုမျိုးမင်းဆိုလဲဒါနဲ့ဆိုအမြဲတမ်းဒီမြန်မာဝတ်စုံလေးတွေဝတ်ဆင်နေကြဆိုတော့လေသူ့ဝတ်စုံလေးဆိုလဲဒီခုမှမြင်ရဒါမဲ့လေဟိုကိုနဲ့လည်း fitting ဖြစ်ပြီးတော့အနုစိတ်အသေးစိတ်နဲ့အရန်လှပရဲပေါ့နော်အဲ့လိုမြန်မာဝတ်စုံလေးဝတ်တိုင်းမှာအဲ့လိုဟိုသဘောကျရဲအဲ့လိုဂုံယူစွာဝတ်ဆင်လေးရှိရဆိုတော့လေကိုမျိုးဆိုနဲ့ကတော့နစုနဲ့ကတော့အမြဲတမ်းကွက်တီလိုဖြစ်နေရဆိုတော့အဲ့မြန်မာဝတ်စုံလေးဆိုလဲသဘောကျရဲပေါ့နော်အခုဒီဝတ်စုံလေးဒီကတော့ဒီဟိုဒီဇိုင်နာဇွဲရန်ဆိုင်ကဖန်တီးပေးထားပေါ့နော်ဒါပေမဲ့နစုတခါမှမစုံဘူးဒါပထမအဦးဆုံးစုံဘူးဒါပေမဲ့ဟိုကိုပေးလိုက်တဲ့ကိုတိုင်းနဲ့လဲလုံးဝ fitting ချစရာမလိုပဲကွက်တီလေးဖြစ်ပြီးတော့လေ dress လေးကပေါ့ပပါလေးနဲ့တတောင့်တတာဖြစ်ပြီးဟိုအယောင်လေးကလည်းဟိုနစုအရန်ကြိုက်တဲ့အယောင်လေးဖြစ်နေတာဆိုတော့ဝတ်ဆင်ထားတဲ့အချိန်မှာတော့အရန်သဘောကျတယ်လို့ခံစားရပါတယ်ရှင်အဲ့ဒါတော့လေဟိုများသောအားဖြင့်ကတော့မင်္ဂလာအယောင်တွေပဲဝတ်ဆင်ကြတာပေါ့နော်မင်္ဂလာရောင်တွေဝတ်ဆင်ကြတာဖြစ်တဲ့အတွက်ပုံမှန်ဒီတခွားမွေးရောင်ပန်းရောင်ပန်းနုရောင်လေးတွေအယောင်ဖြော့ဖြော့လေးပေါ့နတ်သားရောင်လေးစင်စွယ်ရောင်လေးအဲ့လိုမျိုးတော့အသုံးများကြရပေါ့နော်အဲ့လိုမျိုးတော့အသုံးများကြတာပေါ့နော်အဲ့လိုအယောင်နုနုဖြော့လေးဆိုသဘောကျပါတယ်ဒီနေ့ဝတ်သွားတဲ့ဟိုပန်းမိတ်ကပ်ရောင်ပေါ့ကိုမျိုးမင်းဆိုပန်းမိတ်ကပ်ရောင်ဒီကပန်းနုရောင်ပေါ့နော်အဲ့နှစ်ရောင်စလုံးကိုသဘောကျနေတဲ့အထက်ဟုတ် Rose ကတရက်လေ Rose တငယ်ချင်းတွေ့နေရကြတငယ်ချင်းတွေကတော့အမြဲပဲဟဲ့ငါလှည့်ဘယ်တော့ချက်ကျွေးပါလဲဆိုဟုတ်ငယ်ကရတော့ဝါနာပါတယ်ဒါပေမဲ့ငယ်တော့ကကြာအမေကဟိုတိတ်ပြီးတော့ဟို kitchen ဝင်တဲ့ခါကျရင်အရက်မမှီပါမမှီနဲ့ပေါ့နော်ဟိုပြုတ်ကြဒီပြုတ်ကြပြီးရင်အပူတွေလောင်ဟိုဟာလှီးမိဒီဟာလှီးမိအဲ့လိုလက်တွေပါရှမှာဆိုလို့ဆိုပြီးတော့ပေးမဝင်ဘူးပေးမဝင်ပေမဲ့နန်းဆို10နှစ်ကျော်လောက်ခရေကအဲ့ဒီဟိုဟင်းချက်တာကိုရမ်းဝါသနာပါတယ်အိမ်မှုကိစ္စရရမ်းဝါသနာပါတယ်ဒါပေမဲ့ဟင်းချက်တာဝါသနာအပါဆုံးပဲရတော့မယ်ဆိုတော့ပေါ့နော်ဟိုဟာချက်သားမယ်ပြီးတော့အိမ်မှာအဲ့လိုအမေမရှိတဲ့အချိန်ဆိုမိဖို့ကြောင့်ခိုးဝင်နေပြီးရင်သူချက်လို့ရှိရင်လိုက်ကြည့်ရရမ်းဝါသနာပါလို့အဲ့ဒါနဲ့ဆိုတော့အခုကြောက်လည်းချက်ဖြစ်တယ်အရင်ကလည်းချက်ပါတယ်ဒါပေမဲ့ဘလော့ကတော့အခုမှရိုက်ဖြစ်တယ်အဲ့လိုမျိုးပဲမီးပူတွေအတင်းပို့တိုက်တယ်ဟင်းတွေအတင်းပို့ချက်တယ်လက်မှာဆိုအမာရွတ်တွေရှိတယ်ဒီနားမှာလက်ဖြတ်မှာအဲ့ဒါဆိုလို့ရှိရင်အမှတ်တရပဲပထမဦးဆုံးမီးပူတိုက်တော့မတိုက်တဲ့နဲ့တိုက်ချလိုက်မခိုင်းမနဲ့လို့တာလက်ကြီးလက်ပေါ်မီးပူကတ်သွားအိမ်မကိစ္စလေးတော့လို့ရှိရင်ဝါသနာရင်းခတ်ပါလားပေါ့ငယ်တွေကပါလို့အားနေရလဲလိုက်ပြီးအိမ်ထဲမှာတန်ရှင်းတွေလိုက်လုပ်တယ်ဟို decoration တွေပေါ့အဲ့လို decoration တွေလိုက်ပြီးစင်တယ်ဒီပစ္စည်းကိုဟိုဘက်ကိုရွှေ့ဟိုဘက်ပစ္စည်းကိုဒီဘက်ကိုပြန်ရွှေ့ဒီကပန်းဟိုဘက်ကိုရွှေ့ဟိုဘက်ပန်းဟိုဒီဘက်ကိုပြန်ရွှေ့အဲ့ရခင်းတွေလဲအဲ့လိုမျိုးစုံပဲအဲ့လိုအိမ်မှာနေလဲအားမနေဘူးပေါ့နော်အဲ့လိုမျိုးလက်လိုက်ပြီးရှောက်လို့